အားလုံးမင်္ဂလာပါကျွန်တော်ဒီတစ်ပတ်မှာတော့ကျွန်တော်ခေါင်း၅ခုကိုကျွန်တော်တင်ပေးမှာဖြစ်ပါတယ်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်အောက်မှာပြတဲ့အတိုင်း C2 ခေါ် C8 and 9 ပြီးရင် ကျွန်တော်တို့ C major 7 ပြီးလို့ရှိရင် ကျွန်တော်တို့ F2 ခေါ် F8 and 9 ရယ်ပြီးရင် F major 7 ပြီးနောက်ဆုံးမှာ F7 နော်ဆိုတော့အရင်ဆုံးကျွန်တော်တို့ဒီ C2 ခေါ် C8 and 9 ကိုကျွန်တော်သွားရအောင် C8 and 9 ကြတော့ကျွန်တော်တို့ဒီ 4 ဂျိုးမှာ ကျွန်တော်တို့ လက်ချောင်း နံပါတ် 1 နဲ့ 2 ကွက်မြောက်မှာ နှိပ်ပါတယ် ပြီးရင် ကျွန်တော်တို့ လက်ချောင်း နံပါတ် 1 ကတော့ 5 ဂျိုးရဲ့ 3 ကွက်မြောက်မှာ နှိပ်တယ် ပြီးရင် လက်ချောင်း နံပါတ် 3 ကကြတော့ ကျွန်တော်တို့ဒီ 2 ဂျိုးရဲ့ ကျွန်တော်တို့ 3 ကွက်မြောက်မှာ နှိပ်ပါတယ် ပြီးရင် လက်ချောင်း နံပါတ် 4 ကကြတော့ ကျွန်တော်တို့ဒီ 1 ဂျိုးရဲ့ 3 ကွက်မြောက်မှာ နှိပ်ပါတယ် အဲ့ဒါက C2 ခေါ် C8 and 9 ဖြစ်ပါတယ် Okay နော် ဟုတ်ပြီ နောက်တစ်ခုက C major 7 C major 7 ကကြတော့လွယ်တယ် ကျွန်တော်တို့ C ကိုနှိပ်လိုက်တယ် ပြီး လက်ချောင်း နံပါတ် 1 ကိုလွတ်လိုက်ရင်ဒါ C major 7 ဖြစ်သွားပြီနော် Okay နော် ဆိုတော့ 2 ကနေ T ကိုသွားတာဖြစ်တယ် ဆိုတော့အဲ့ဒါ C major 7 ဖြစ်တယ် ပြီး နောက်တစ်ခုကကျွန်တော်တို့ F2 ခေါ် F8 and 9 ကြတော့ကျွန်တော်တို့ ဘယ်လို နှိပ်လဲ ဆိုတော့ F နှိပ်တယ် ပြီးရင် ဒီ လက်ချောင်း နံပါတ် ကျွန်တော် 4 ကျွန်တော်တို့ ဒီ 3 ကွက်မြောက်ရဲ့ 1 ဂျိုးမှာ နှိပ်တယ်နော် အဲ့ဒါ F8 and 9 နော် ပြီးနောက်တစ်ခုက F major 7 F major 7 ကြတော့ကျွန်တော်တို့ F ဆိုလို့ရှိရင်ကျွန်တော်တို့က လက်ချောင်း နံပါတ် 1 ကို 1 ဂျိုးနဲ့ 2 ဂျိုးမှာ ပထမ ကွက်မှာ နှိပ်တယ်နော် ပြီးရင် ကျွန်တော်တို့ ဒီ 2 ကွက်မြောက်မှာ ကြတော့ကျွန်တော်တို့ 3 လက်ချောင်း နံပါတ် 1 နဲ့ 3 ဂျိုးမှာ နှိပ်တယ် ပြီးရင် 3 ကွက်မြောက်မှာ လက်ချောင်း နံပါတ် 3 နဲ့ 4 ဂျိုး နှိပ်တယ်နော် အဲ့ဒါ F ဒါပေမဲ့ F major 7 ကြတော့ကျွန်တော်တို့ လက်ချောင်း နံပါတ် 1 နဲ့ ကျွန်တော်တို့ ဒီ 2 ဂျိုးမှာ ပဲ နှိပ်တယ် နော် ဆိုတော့ အောက်ဆုံးက 1 ဂျိုး လွတ်ပြီးလိုက်တာ နော် F ကိုမှ ကျွန်တော်တို့ ဟို 1 ဂျိုးနဲ့ 2 ဂျိုးမှာ မ နှိပ် ထား ပဲ နဲ့ 2 ဂျိုးတစ်ခုတည်း ပဲ နှိပ် လိုက်တာ အခု ပုံမှာ ကျွန်တော် ပြထား တဲ့ အတိုင်း ပဲ နော် ဆိုတော့ သူ ဒို ကနေ ထီ ကို သွားတယ် အဲ့ဒါလည်း F major 7 ပေါ့ နော် ပြီး နောက်တစ်ခုက ကျွန်တော်တို့ F7 F7 ကြတော့ ကျွန်တော်တို့ F ကို နှိပ်တယ် ပြီး ကျွန်တော် ဒီ လက်ချောင်း နံပါတ် 4 အာ ကျွန်တော်တို့ ဒီ 2 ဂျိုးရဲ့ 4 ကွက်မြောက်မှာ နှိပ်တယ် Okay အဲ့ F7 နော် ဆိုတော့ အခု ကျွန်တော် ဒီ နေ့ သင် ပေးတဲ့ ခေါ် တွေ ကို ကျွန်တော်တို့ 1 2 3 4 နဲ့ ကျွန်တော်တို့ တပါးချင်းစီ ကို ပုံမှန်နဲ့ နည်းနည်းလေး နဲ့ ကျွန်တော် လေ့ကျင့် သွားပြီးပါ ပြီးတော့ ကျွန်တော်တို့ ခေါ် နှိပ်တဲ့ အခါမှာ လည်း ဂျိုးတွေကို တီတီမီမီ နှိပ်ဖို့လိုပါတယ် ဟုတ်ကဲ့ ဒါတော့ ကျွန်တော် ဒီ တပတ် သင် ပေးတဲ့ ဒီ ခေါ် 5 မျိုး ဖြစ်ပါတယ် ဒီ သင်ခန်းစာနဲ့ ဒီ သင်ခန်းစာမှာ machine တာ ရှိတယ် ဆိုရင် ကျွန်တော်ရဲ့ ဒီ video ရဲ့ comment မှာ လာပြီးတော့ မေးမြန်းနိုင်ပါတယ် အားလုံး ကျေးဇူးတင်ပါတယ်